အားလုံးပဲမင်္ဂလာပါရှင်။တမီးကတော့ Sarah High School မှာရုပ်ချွတ်ချွတ်လေးနဲ့ပညာသင်ကြားနေတဲ့ Grade 5ကျောင်းသူလေးပဲဖြစ်ပါတယ်ရှင်။တမီးကတော့ G57 မူနာပဲဖြစ်ပါတယ်ရှင်။တမီးကပြည်စမာတဲ့မြန်မာစာဖက်စာမှာပါဝင်တဲ့သင်ခန်းစာ29မိမိနှစ်သက်သောအစားအစာပြုလုပ်နည်းဆိုတဲ့ခေါင်းစဉ်လေးတွေကမှမာလာခေါက်ဆွဲလုပ်ပြပေးသွားမှာပဲဖြစ်ပါတယ်ရှင်။အေးရရာတီဥတုလေးနဲ့လိုက်ဖက်တယ်မာလာခေါက်ဆွဲလေးကိုလုပ်ပြပေးသွားမှာဆိုတော့ video လေးကိုစလိုက်ကြအောင်နော်။မာလာခေါက်ဆွဲရဲမှာပါဝင်တဲ့ပစ္စည်းတွေကခေါက်ဆွဲအမို့အကင်လုံးဒီကြက်သားနဲ့စီလေးပါတယ်ပေါ့နော်မူနာတော့9ရောက်6စာလုံးမှာဆိုမြများလေးလုပ်ပါမယ်ဒါမူနာ3နဲ့တစိတ်လေးပါအနှစ်ထုတ်လေးပေါ့နော်ဆိုတော့ gas လေးကိုအရင်စပြီးတော့ဖွင့်လိုက်ပါပြီပြီးတော့မူနာတို့စီလေးထည့်ပါတယ်စီလေးပွက်တာကိုစောင့်ပြီးတော့မူနာဒီအနှစ်ထုတ်တွေမှာပါတယ်ဒီငရုတ်တီးချောက်လိုပဲပြောမှာဒီငရုတ်တီးချောက်လေးတွေကိုထည့်လိုက်တယ်နည်းနည်းထည့်နော်ပြီးခါမှာနည်းနည်းမှွေလိုက်တယ်ပြီးတော့ဒီကြက်သားကြော်ပါမယ်ကြက်သားကြော်ရဲ့အခါမှာလीမိဖို့ကြောင့်မှတုံးတဲ့လက်အိတ်လေးစွပ်ပြီးတော့ကြော်ကြပါဘာလို့ဆိုတော့စီစင်လို့ပါကြက်သားကြော်ရဲ့အခါမှာလည်းတတိထားပြီးတော့ကြော်ကြပါဘာဖြစ်လို့လဲဆိုတော့စီရန်စင်တဲ့ခါကျလက်တွေကိုထိနိုင်တယ်ပေါ့နော်ဒါတော့ကြက်သားကြက်ပြီးဆိုတော့ဒီအနှစ်ထုတ်လေးထပ်ပြီးထည့်လိုက်ပါအနှစ်ထုတ်ကလေးနှစ်ထုတ်ပါရင်တော့မူနာတို့တုံးတဲ့ဈေးကဒီနောက်ထပ်အနှစ်ထုတ်လေးထပ်ထည့်နေတာပါအခုကထည့်ပြီးတော့မှွေလိုက်ပါမယ်မှွေပြီးရဲ့အခါမှာလည်းဒီအဲ့ဒီအနှစ်ထုတ်မှာကြံတဲ့ဟာလေးကိုရှင်နဲ့ကျင်းပြီးတော့ထပ်ပြီးတော့ထည့်လိုက်ပါသေးတယ်ဒီမဲ့အရင်နဲ့ထပ်ပြီးကျင်းနေတာပေါ့နော်ကျင်းပြီးထပ်ထည့်တယ်ဒီမဲ့ထပ်ပြီးတော့မှွေတယ်မှွေပြီးရဲ့အခါမှာဒီအကင်လေးထည့်မယ်ပေါ့နော်အကင်မဟုတ်ဘဲနဲ့လေတခြားဟာလေးလည်းထည့်လို့ရတယ်နော်မူနောက်ထည့်တာကြတော့ချစ်ဆက်ပြားရယ် sausage ရယ်ကြောကြောလုံးရယ်ထည့်လိုက်ပါတယ်ဒီတသားမှမဟုတ်ဘဲနဲ့တခြားအသားတွေတို့တခြားအကင်တွေတို့အမျိုးအများကြီးထည့်လို့ရပါသေးတယ်မူနာတော့မှွေပြီးတဲ့အခါမှာအိုးလေးကိုရှည်ထည့်ပါမယ်ပြုတ်ဖို့အတွက်ပေါ့နော်မူနာတော့အစမှပြခဲ့တဲ့ဒီခောက်ဆွဲဒီအမိုးတွေကိုဒီလိုမျိုးပြုတ်ဖို့အတွက်ပါဒီလိုမျိုးခောက်ဆွဲရရတယ်လေမူနာသုံးတဲ့ခောက်ဆွဲမှမဟုတ်ဘဲနဲ့လေready made ထဲမှာပါတဲ့ဒီမျိုးခောက်ဆွဲကြောက်လေးတွေတို့ဒါမှမဟုတ်ရင်လည်းဒီအမို့မှမဟုတ်ဘူးနဲ့တခြားအရွက်လေးလည်းထည့်လို့ရပါတယ်မူနာတို့ကတော့ဒါလေးပဲထည့်လိုက်ပါတယ်တောင်ပူလေးတွေကိုလည်းထည့်လို့ရတယ်နော်ဒီခောက်ဆွဲရကြတော့9မိနစ်6မိနစ်လောက်ပဲပြုတ်ရတယ်ပေါ့နော်သူကနည်းနည်းတော့ကြာတယ်ဒါပေမဲ့ဒီအမို့ကကြောက်10မိနစ်လောက်ပဲသူကလေကြော့တာအရမ်းမြန်တယ်မူနာတို့အမို့လေးတွေကိုပြုတ်ပြီးရဲ့အခါမှာပြန်ပြီးတော့ဆက်ထည့်လိုက်ပါမယ်အဆက်ကြိုက်တဲ့သူတွေဆိုရင်တော့ဒီမလာခောက်ဆွဲရမှာငရုတ်သီးမုံလေးထည့်ပြီးတော့စားလို့ရပါတယ်ဒါပေမဲ့ကိုကအဆက်မစားနိုင်ဘူးဘိုင်းအောင်နေဆိုရင်တော့မထည့်ပါနဲ့စားလည်းမကောင်းပါဘူးဒီရပါပြီဒါကတော့ပြုတ်ထားဟာလေးပါပြီးတော့ကြောင့်မနော်တို့အိုးသိနေရမလို့အိုးကြီးပြန်ပြောင်းလိုက်ပါမယ်အဲ့မြဲဒီမှာလေးထည့်လေးပါတစ်ဖက်3ဘက်4ဘက်အိမ်မဲထည့်နေတာစိတ်ဖြီတော့လို့ဆိုပြီးအိမ်မဲအိုးယူမှောက်ပြီးတော့ထည့်လိုက်ပါတော့လေမလာခောက်ဆွဲရကိုအိမ်မှာပဲကိုလှုပ်စားတာဆိုတော့အကုန်ကြလဲတက်တာရယ်ပြီးတော့ဆိုင်မှာဝယ်စားတာမျိုးမဟုတ်တော့လေစိတ်ပူစရာကြီးမရှိပါဘူးအိုးတဲ့ကကြံတဲ့အကင်လေးတွေကိုထည့်ပြီးတော့ရဆိုတော့ရေချင်းပြီးတော့ထည့်လိုက်ပါတယ်ပြီးတော့မှွေပါမယ်ပြီးတော့ဘုံနာတို့ပြုတ်ပြီးတာလေးတို့ထည့်ပါတယ်ပြီးတော့လေမွန်နာလေးခောက်ဆွဲဘက်ကိုအရင်ထည့်လိုက်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီအမို့အရင်မထည့်တာကြတော့လေသူကအရန်ပြော့မြန်တာဆိုတော့ဒီခောက်ဆွဲဘက်လေးကိုပဲအရင်ထည့်ပြီးတော့မှွေပေးလိုက်ပါတယ်ပြီးတော့ကြတော့မြေပဲထည့်ပါမယ်မြေပဲထောင်းတယ်ပေါ့နော်မူနာတို့လေမာလာရှမ်းကတော့မာလာမောက်ချိုက်တို့ဆိုင်ဒီမြေပဲမပမဖြစ်ပဲအရန်စားလို့ကောင်းတာအားကြောင့်မြေပဲထည့်ပါမယ်မြေပဲကိုလေမထောင်းဘဲနဲ့တက်တက်လေးထည့်လို့ရတယ်နော်ပြီးတော့လေနှမ်းလေးရောထည့်လို့ရပါတယ်ပြီးတော့မနာငရုတ်ကောင်းမုတ်ထည့်ပါငရုတ်ကောင်းမုတ်ကိုလေဒီလိုတစ်လောက်ထည့်ပေးပါပြီးတော့တကြားထည့်ပါမယ်တကြားမဟုတ်ဘဲနဲ့လေဟင်းရုပ်မုတ်ထည့်လေရရနော်ပြီးတော့ငန်းပြာယူလဲလူတစ်လောက်ထည့်ပေးပါမူနာတော့ဘလောက်ထည့်ဆိုပြီးတော့ပြောလို့မရဘူးပေါ့နော်အရတောင်ညီးကြည့်ပြီးတော့မှထည့်ပါပြီးတော့ကြတော့မူနာတို့ဒီအမို့လေးကိုထည့်လိုက်ပါမယ်ဒီမဲ့အမို့လေးကိုနေရအနက်ပြန့်သွားအောင်မှွေလိုက်ပါတယ်ကြည့်ပါအောင်စားရင်ဆရာလေးရာသီဥတုအေးလေးနဲ့မာလာခောက်ဆွဲစားရတော်တော်အဆင်ပြေပါတယ်ဒါပေမဲ့ဒီဘက်မှာမအေးသေးတဲ့အခါကျတော့အေးကွန်းဖွင့်ပြီးပဲစားလိုက်ပါတယ်ဒါကတော့အရှိရထောင်းထားတဲ့မြေပဲလေးတွေကိုထည့်ပြီးတော့မှွေနေတာပါမူနာကသာလီမာလာရှောင်းကချက်လို့မပြီးတဲ့ဘေးကနေမေးရထမင်းခူးပြီးတော့မတက်ကြီးရက်ဆောင်နေတာပါအခုမူနာသုံးထားတဲ့ဒီအနှစ်ထုတ်လေးကထုံဆက်အရသာလေးပါအဲ့ဒါအောင်မှလေရင်းနှီးချမ်းကြိုက်တဲ့သူဆိုရင်လေရင်းနှီးချမ်းလေးနဲ့ပဲဖြစ်ဖြစ်အေးကြိုက်တဲ့သူဆိုရင်လည်းအေးလေးနဲ့ပဲဖြစ်ဖြစ်တောက်လိုက်ရင်တော့ဒီရာတီလေးမှာတော်တော်စားလို့ကောင်းတာပါမူနာရဲ့မာလာခောက်ဆွဲလုပ်တဲ့ view လေးကိုအဆုံးထိကြည့်ရှုပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်တတား